ူစကားပြောတဲ့ရွယ်မှာပေါ့နော်။ငါကြောက်ပြန်มาလို့ပါသူအဲ့လိုခဏခဏပြော။သူများတွေကမေးတာပေါ့ဟဲ့နေ့သမီးကလူဝင်စားလားမသိဘူး။ဝယ်ရလာလဲဘာညာအဲ့လိုရှောက်မေးကြ။ပြန်มาသူ့ရဲ့ယောက်ျားနဲ့ကလေးနဲ့ကြံခဲ့တယ်သူပြန်มาအဲ့လိုပဲသူကပြောတာ။အိမ်မမွေးတာ။လက်တယ်ဆရာမနဲ့မွေးတာ။ပြောပြတဲ့ပုံစံတိုင်းနဲ့အိမ်မလာပင်တော့အမဖဲခေါ်ခဲ့မလဲ။ကြောက်လန့်ပြီးတော့ဗောနော်ဖြစ်เสียကောင်းတဲ့ပုံစံလေးနဲ့မူလို့ဒါမားကလည်းလိုက်ခဲလို့ခေါ်ခဲ့မိတာဖြစ်ရင်ဖြစ်မှာလေကိုကိုကြည့်တော့ကိုကိုကြည့်ဟုတ်တယ်ဟိုအကုန်လုံးကမှာကွဲသွားတယ်ဗျာလေအကုန်လုံးချိတ်ပူတာဗောကိုသမီးလေးကိုမဆုံးရှုံးနေဘူးလေကိုမွေးထားဆိုတော့ချစ်လဲချစ်တယ်လေသူ့အရင်နန်းသွားရင်တော့မသူများတကာသူ့သူကစကားမမေးလို့ခေါ်နေတော့ဟဲ့ကလေးကမြန်မာစကားပြောတတ်တာလားဒီမှာရှိတယ်အဲ့လိုလာပါမမကဲမအစီအလာလဲတာပါလာခဲ့ပါဟုတ်ကဲ့တဲ့ဒီမှာကစားနေရာတွေတွေ့ရတယ်ဒီမှာအာဟုတ်တယ်အဲ့ညီမနှစ်ယောက်ဟုတ်ညီမနှစ်ယောက်ညီမနှစ်ယောက်ဆိုတာတတယောက်ကနေတော့ဘောနမောတတယောက်ကြီးရညီမသုံးယောက်သမုတ်သုံးယောက်သမီးနမယောက်ရှင်လဲနေကြည့်ပါရှင်လက်မလေးနမယောက်နေကြည့်ရှင်လဲသမီးနမယ်လေးကကြောက်အိမ်သူဟန်ဟုတ်ဒီဘက်ကကြောက်ရညီမနမယ်လေးကအဲနည်းနည်းကွဲသွားတော့အိမ်သူဟန်ပါရှင်ရှင်ရှင်အဲ့တော့ညီမရေချစ်စရာလေးတော့ဟာမမမေအေးရချစ်စရာလေးဒါလေးညီမလေးလာလာဆက်စစ်အဲ့တယ်လာတော့ तू ကအိတ်မှာဟုတ်ဟုတ်ချောင်းလေးတွေလေချောင်းလေးရှိတယ်ညီမအဲဒါကအဖေဒါကအမေမမရဲ့အဖေနဲ့အမေဟုတ်တယ်ဟုတ်တယ်အမအဖေနဲ့ဖိုးနဲ့အဖွာအမတို့ကဒီအိမ်မှာမိသားစုအားလုံးမအောင်အမရဲ့အမတို့မိသားစု9ယောက်ရဲ့အဖေရဲ့အမေရဲ့မောင်လေးရဲ့ညီမလေးမမကဘယ်မှာအိမ်နောက်ကျဆယ်မဒီမှာပဲအိမ်နောက်ကျတယ်လီမှာပဲဒီမှာပဲအော်ဒီအိမ်ကလေးကိုအဖေတို့ကဟိုးအရင်တော့မတော့ဝယ်ထားဝယ်ထားတော့အမတို့အိမ်နောက်ကျတော့အမတို့ဒီမှာပဲလာနေတယ်တက်တက်ကလေးဒီမှာပဲမွေးတာအော်တန်လင်းသူလေးပေါ့တန်လင်းသူလေးအမတို့ဒီမှာနေတာ16နှစ်သူတက်တက်ပေါ့အမအမျိုးသားရဲ့အလုပ်ကိစ္စကြောင့်မတို့ရန်ကုန်ပြောင်းသွားပြီးနေသေးတယ်။နေတော့အဖေတို့မိတို့ကဒီမှာကြံခဲ့တယ်။သူနည်းနည်းကြီးတော့မှအမတို့ခဏပြောင်းသွားပြောင်းသွားတော့ပြန်ပြောင်းလာပြန်ပြောင်းလာလိုက်တယ်အဲ့လိုမျိုးပေါ့။ဘလို့ထူးထူးကြမလာရှိလဲဆိုအမအဲ့ဘောနော်အိမ်မထက်မှာပေါ့တတော်ကြီးလည်းရောက်သွားတာလေအဲ့လိုရောက်သွားတဲ့အချိန်မှာအဲ့ဂျက်ကားလေးလဲနေတာကလေးလေးလိုက်လာတာအဲ့လိုပဲမှတ်တာ။အိမ်မမတ်ပြီးတာနဲ့လန့်တော့အမအမျိုးသားဟဲ့ငါဒီလိုလိုပဲမှတ်တယ်ဆိုတော့သူကစိတ်ဆွဲတာပါတဲ့။ဟဲ့မဖြစ်နိုင်ဘူးနော်အာ तू အဲ့လိုပြောအမဟဲ့မဖြစ်နိုင်ဘူးနော်လို့အဲ့လိုနေလိုက်တချို့အရာတွေကပေါ့နော်ပြောမပြတော့ကိုယ်တိုင်ကြုံမှုမှပဲသိမှာလေအဲ့ဒါကြောင့်ပေါ့ဒါအဲ့လိုအိမ်မမျိုးမှတ်ပြီးတော့မှတသက်ကိုကိုဝင်ရှိရလားဟုတ်တယ်ဟုတ်တယ်ညီမလေးဒီအိမ်မမွေးတာဘယ်လိုဒါဆိုဒီမှာအိမ်မပဲအိမ်မမွေးတာလက်တယ်ဆရာမနဲ့မွေးတာသူ့အိမ်မပြီးဖွားတာဟုတ်ဟုတ်အဲ့တော့ဘလိုလေးမြင်ရလဲမှဆော့ဆာကြီးအဲ့လိုထူးထူးခြားခြားဖွဲဆော့နေဖွဲဆော့ပြီးတော့လေသမီးလေးတွေကလည်းတွတ်တွတ်ကြဲကြဲလေးကိုမှအဲ့လိုနီးကြောင်ကြောင်လေးနေမှအဲ့လိုပုံစံမျိုးလေးနေပြီးတော့နှာခမ်းလေးကနီးခဲပြီးထော်နေတဲ့ငငယ်တော့ပုံလေးရှိသေးလားအဲ့လိုမျိုးလေးတွေအဲ့ဘာမရှိဘူးလေညီမလေးရဲ့အမားတို့ကအဆင်မပြေဘူးလေအဲ့ဒါဖုန်းတစ်ပိုင်းရှိရင်တော့ဟိုတပုတ်တစ်ပိုင်းရိုက်ခဲ့မှာပေါ့နော်ဒါပေမဲ့ဟိုနည်းနည်းလေးကြီးလာတော့မှအဲ့ပုံလေးတော့ရှိသေးတယ်သူသုံးလားသမီးတို့ကရုပ်ရှင်ကားတကားရိုက်ကြတဲ့အနည်းတော့ကလေးနဲ့ဟုတ်လားဟိုကလေးနဲ့လေးကဒါအနည်းပညာအင်းမော်အင်းမော်အဲ့အမားတို့ရမ်းအဆင်ပြေချင်မှာ तू ကဟိုဘယ်လိုပြောရမလဲအမားတို့ပတ်စံရှာပေးတယ်ပေါ့အဲ့လိုပုံစံဟုတ်လားဒီဖေကားထဲမှာပါပုံမြင်ရိုက်အနည်းတော့ကလေးနဲ့အဲ့တော့ဖြူဖွေးဆုပ်ပြီးတော့နှခိုင်းရထောနာအဲ့ပါလေသူစကားပြောတဲ့အရွယ်မှာပေါ့နော်အမ်နိုင်ငံခြားကိုပြန်มาတော့ပါသူအဲ့လိုခဏခဏပြောမဆိတ်ထမှာသူနောက်နေပြီနော်ကလေးဆိုဟာရှောက်ပြောနေတာပေါ့မဆိတ်မပြောဟိုကလေးစကားဆိုတော့တုံတုံလူကြီးတည်းမယုံကြဘူးလေအမလည်းပထမတော့အယုံကြည်ဖြစ်ဘူးနောက်ပိုင်းကသူကပြန်มา तू ဘယ်ရလာလဲလို့ तू ကအဲ့လိုမေးလို့ရှိရင်လေ तू ကလေသူများတွေကမေးတာပေါ့ဟဲ့နေ့သမီးကလူဝင်စားလားမသိဘူးဟိုဘယ်ရလာလဲဘာညာအဲ့လိုရှောက်မေးကြပြန်มาဟိုသူ့ရဲ့ဟိုယောက်ျားနဲ့ကလေးနဲ့ကြံခဲ့တယ် तू ပြန်มาအဲ့လိုပဲ तू ကပြောတာဟဲ့ဘာလို့လျှောက်ပြောနေရလဲဆိုတော့ तू ပြန်มาရတယ် तू သူများတတ်သွားတာလေ तू အဲ့လိုပြောဟိုအိမ်မထဲမှာလေပေါ့နော်ညီမလေးရဲ့အခုဟိုဘယ်လိုပြောရမလဲလူတွေဘေးရီးဖြစ်နေတာပေါ့အမကလည်းတိတ်ပြီးတော့ဟိုစီကပတ်ကုန်းတိတ်မပြောတတ်တော့ပေါ့နော်အမပြောလိုက်တဲ့ဟာကဟိုအကုန်လုံးဘေးရီးဖြစ်သွားတာပေါ့အဲ့အိမ်မထဲမှာကြတော့ကလေးလေးခေါင်းဖြူလေးနဲ့လိုက်လာပြီးတော့ပြန်มาကလေးကစကားပြတ်တတော့ငါယောက်ျားရှိတယ်ပြန်มาဘာညာအဲ့လိုပြောတယ်လို့ပြောတော့ဗောနော်အာအမလည်း तू ပြောပြတဲ့ပုံစံတိုင်းနဲ့အိမ်မက်လာပင်တော့အမဖဲခေါ်ခဲ့မလဲကြောက်လန့်ပြီးတော့ဗောနော်အမလည်းကြောက်တတ်တယ်လေအိမ်မက်ထမှာအဲ့လိုပုံစံနဲ့သာလာပြီးရင်တော့အမခေါ်ခဲ့ဦးဗောချစ်စရာကောင်းတဲ့ပုံစံလေးနဲ့မူလို့ဒါအမကလည်းလိုက်ခဲ့လို့ခေါ်ခဲ့မိတာဖြစ်ရင်ဖြစ်မှာလေတော်သေးရဲ့လို့ငါလို့အိမ်မက်ထမှာလိုက်လာခဲ့လို့ခေါ်ခဲ့မိလို့ဒီလိုချစ်စရာကောင်းတဲ့ကလေးလေးရတာငင်းတာငင်းလိုက်ရင်လို့ तू လည်း
ဘယ်ရောက်နေမှမသိအမမလည်းဒီတမိမျိုးရကြမှာရမှာလေသူပြောတဲ့စကားတွေကအမမအေးအမမွေးထားရမေးဆိုတော့အမပို့ရုံမှာပေါ့စိတ်ပူလို့အမအငယ်လေးနဲ့အရန်กว่าွားတော့တော်တော်กว่าွားသူတို့တွေကအသက်သူ့အမအရေးတကြီးနေနေလားစိတ်အရန်ပူလို့ပေါ့နော်သူကပြီးတော့ဟိုသူကလည်းသူများနဲ့မတူထူးကြရလေနန်းသွားရင်တော့မသူများတကာသူ့ကိုသူကစကားမေမေးလို့ခေါ်ရအောင်ဟဲ့ကလေးကမြန်မာစကားပြောတတ်တာလားဒီမှာရှိတယ်အဲ့လိုမျိုးအဲ့လိုရှိတော့အမလည်းကြောက်မှာကြောက်တတ်တယ်လေလို့ဟိုသူကမြန်မာပဲဟုတ်ဆိုမသိဘူးတဲ့အမကိုသူ့ကိုထိန်းနေကလေးထိန်းမှတ်လို့တဲ့အမအဲ့ဘလို့လုပ်မလဲအဲ့လိုမျိုးတွေပြီးတော့ကြောင်းတတ်တဲ့အချိန်မှာဆိုလို့ရှိရင်လေဆရာမသူ့ကိုမေးရဗုဒ္ဓဘာသာအစစ်လားသူဟုတ်တယ်ဟုတ်တယ်လို့ပြောဒါပေမဲ့ဆရာမသူ့ဖျားရှိခိုးလားမရှိခိုးလားဆိုတော့သူ့စောင့်ကြည့်ရတာမရှိဘူး။အော်ဒါလည်းဖြစ်နိုင်တာပဲလေနော်။ကိုယ့်ကိုကြည့်တော့ဘယ်လိုလဲ။ကိုယ့်ကိုကြည့်ဟုတ်တယ်။ဟိုအကုန်လုံးကမှကွဲသွားတယ်ရတယ်။အကုန်လုံးကဟိုတခြားအမြင်ဆိုရင်တော့ညီမယုံမှာနော်။တခြားယုံနေဆိုရင်တော့ယုံညီမယုံကြမှာလေ။ဒီလိုပုံစံမျိုးဆိုတော့ပြီးတော့ဟိုမျိုးလုံးလေးကလည်းမွေးကြက်ဒီလိုအယောင်လေးဆိုတော့အမတို့ကလည်းမရှိဘူးလေအဲ့လိုမျိုး။တိုက်ဆိုင်လာတာသူ့အတွက်ဖြစ်လာတာတော့မသိဘူးလေဘာလို့လဲဆိုတော့ तू ကဆရာကျုံရင်းစီမှာသင်တန်းတက်တယ်တက်တော့ तू ကအရန်တက်ချင်းနဲ့တက်ချင်းနဲ့ तू စူးစမ်းမယ် तू နိုင်ငံခြားသွားမယ် तू ကအဲ့လိုပြောတာအမအိုး तू ဘယ်လောက်ထိလုံနိုင်မလဲပေါ့အမစီကုံတော့ရက်သွားလိမ့်မယ်ပေါ့အမအတူရအဲ့လိုပဲတခြား तू က तू စူးစမ်းလို့ဖြစ်သွားမယ်ဆိုရင်တော့ကန်တရားပဲဆိုတော့အမယုံကြည်ပြီး तू ဆရာကျုံရင်းစီမှာသင်တန်းအပ်ပေးလိုက်တာ तू များတွေကချစ်တယ်အပ်ပေးတဲ့လူတွေအရန်များွားတော့သူ့အတွက်ပဲဖြစ်လာရတယ်သူလေကြံမဲဝင်ရတဲ့အတွေ့အကြုံကောဘယ်လိုမျိုးခံစားလဲကြံမဲဝင်ရတဲ့အတွေ့အကြုံဟိုကိုယ်ကဒီပမာဦးဆုံးပြိုင်တာဆိုဒီဟိုမဟိုအလွဲချော်နေတယ်အများကြီးရရှိအောင်နော်ဒါပြတ်ကိုမသိတာပြောပြမယ်ဆရာရတယ်များတယ်လေအဲ့လိုမျိုးအရင်ကောက်မှာအတွေ့အကြုံတွေကဟိုစိုးစိုးဝါမရှိပါဘူးလာပါ21နှစ်ရဲ့အဲ့နေပြန်ငယ်အဲ့နေ final လောက်တာပေါ့နော်အဲ့တော့ကိုမစ်ရခဲ့တဲ့အခါမှာခံစားချက်ကဘယ်လိုမျိုးရှိလဲပြောပြခံစားချက်ကဟိုတမညလေးဟိုဘယ်လိုပြောမလဲစပြိုင်တော့ကိုကိုတိတ်ပြီးရုံကြည်ချက်ကတိတ်မရှိဘူးအဲ့ကိုကိုရမယ်လို့မထင်တာဘူးနောက်ပိုင်းကျမှဟိုကိုစူးစမ်းရင်စူးစမ်းလောက်ရမယ်ဆိုတော့ကိုစိတ်ထဲနေပြန်တိသွားလေအဲ့ဒီ crown လေးရတယ်အရင်ပြောနောက်ကျကိုက crown ရပြီးသား miss တယောက်ဆိုတော့ဟိုအရင်ကတည်းကပို့ပြီးတော့စူးစမ်းမယ်ပေါ့နော်ဟုတ်ကဲ့ပါပုံလေးပြပြပါအောင်ဟိုမှာဟုတ်မှာပြလိုက်ဟိုချစ်စရာလေးတဲ့အဲ့တော့တတိပြန်ဝင်တော့အစိမ်းရောင်လေးဝစ်ခဲ့တာဟုတ်ကဲ့တတိအဲ့တော့ချော်လေးတဲ့အမှတ်တရလေးချော်လေးအမှတ်တရလေးဘယ်ပြောပမာဆုံးပြန်ဝင်ဆိုလေဟိုစိတ်ကြလေးလှုပ်ရှားနေတခါမှလည်းကွာအဲ့လိုမျိုးပွဲလျှောက်တဲ့ဟိုဟာအနေချင်းတိတ်မရှိဘူးလေဟိုဘယ်လိုပြောထောင်လေးရလေးလေအဲ့တော့ဆက်ရချင်းဆိုတိတ်မနိုင်သေးဘူး၆လမှာဟိုပမာဆုံးစားစီပြီးတော့ဟိုနေချင်းနာမှာတိတ်မကြသေးဘူးဆိုတော့လေအဲ့ဒါထောင်မနိုင်နေရလေပါအဲ့ဘွေးရဒီ grand final ဒီမှာဟို CD ဝင်းနိုင်အကုန်လုံးပြန်ရွေးပြီးတော့မှဟိုဘယ်လိုပြောမလဲဝင်းနိုင်ရလို့နိုင်ငံသားကိုနိုင်ငံသားထိသွားပြန်ရမှာပေါ့ကြောက်တယ်လွတ်လိုက်တော့ခံစားရမှာပေါ့စိတ်ပူတာပေါ့ကိုသမီးလေးကိုမဆုံးရှုံးနေဘူးလေကိုမွေးထားရဆိုတော့ဟိုချစ်လဲချစ်တယ်လေသူ့ကိုရမ်းဒီကလို့သူပြောတဲ့အတိုင်းပေါ့နော်မမအဲ့လိုမျိုးမှသူ့ရဲ့မိသားစုတကယ်အဲ့လိုရှိနေရဲဆိုရင်ရောမမသူတို့တွေ့ကြနေတော့တွေ့ပေါ့ဟုတ်တယ်မလားအမလည်းမေးဆိုတော့လေသူကလည်းသူပြောရလေသူမှသားသမီးလေးတွေကြံခဲ့တယ်လို့ဘာညာပြောတော့သူလည်းသူ့သားသမီးကို तू တွေ့ချင်ပါပဲလေမိဘတယောက်ဆိုတော့တိလာအဲ့လိုမျိုးဒါပေမဲ့တကယ်ကဘာမှမမှတ်မိဘူးပြင်းပြီးမှမမှအမမချစ်လို့မောအောင်ဖြစ်နေသူသူကလည်းချော်ချော်လေးချစ်စရာလေးဆိုတော့တဲ့ရုပ်လေးလိုပဲဆိုအမမလည်းဟိုရုပ်လေးတယောက်ပိုင်ဆိုင်ထားရတယ်လို့ပဲဖြစ်ဘယ်လိုမျိုးလေးပြောချင်တယ်တကယ်ဟိုတွားလို့ရှင်နေတကယ်တယောက်ဆဲတွားပြင်နေမှာပဲပြန်လာမှာလीနော်ဟိုမှာနေမှာမဟုတ်တာတကယ်လို့ဟိုမှာလုံးဝနေဖို့အစီအစဉ်ချလိုက်ပြီဆိုရင်ဒီကမိသားစုအကုန်ခေါ်ရမှာပါအဲ့ဘာမှစိတ်မဝင်ဘူးအဲ့တော့ကျွန်တော်အပေးလိုက်ပါအောင်ကျွန်တော်ပြီးတော့အပေးပါအောင်ကျွန်တော်ကအရင်စိတ်ပူနေတဲ့အပေါ်မှာတဲ့ဘယ်လိုလေးပြောချင်တယ်မမေ့ဘူးဟိုတကယ်စိတ်မပူစေချင်ဘူးပေါ့နော်ဟိုဟိုတမရဟိုမှာတယောက်တည်းလည်းအဲ့လိုမျိုးနေဖို့ဆုံးဖြတ်ထားတော့မဟုတ်ဘူးလေဟိုတောင်းနေမှဆိုတော့မမေ့သားစုကိုခေါ်မှာဆိုတော့ဘာမှစိတ်ပူကြရမှာမလို့တာမင်းမြောက်ကဟိုဘယ်လိုပြောမလဲအမြဲအစစ်မပြေလဲကြီးပျော်လဲကြီးဝမ်းနဲ့လဲကြီးဖြစ်ဟိုပကြီးဆွဲရအောင်လေတကယ်စိတ်ထဲကနေမှယူအသေးတမ်းပေါ့ဟုတ်ကဲ့ပါအဲ့တော့ပကြီးပညာရောတိတ်ဘယ်လိုမျိုးလေးလာလဲလူမျိုးလေးကဟို YouTube ရေနောက်ပြောက် Pinterest တွေကပုံနေဦးလေအဲ့လိုမျိုးပဲကူးပြီးတော့ဟိုတိုက်ကြည့်ပြီးဆွဲခဲ့ရပါတော့ညာဘက်မှာပဲဆွဲပြတယ်တခါကြီးကြောက်ရှင်ဆွဲနေ3နာရီခွဲ4နာရီခွဲလောက်အဲ့လောက်ထိကြာပါတယ်ပုံဆွဲရတာကအခုနောက်ပိုင်းဒီပြိုင်ပွဲရင်းနေတော့တိတ်တော့မဆွဲပြတော့တော်တော်များအဲ့တပုံအဲ့ဆိုနှစ်ပုံသုံးပုံ
ကိုကစိတ်ထဲမှာစဉ်းစားနေနေပုံနေဘာပုံဘယ်လိုဆိုရင်ကောင်းလဲအဲ့လိုမျိုး mood ဝင်လာတဲ့အချိန်ညဖြစ်ဆွဲတမီးအရင်ကိုကိုအရင်ဆုံးတိုးတက်လုပ်မယ်ပြီးကြဖြစ်ညီမလေးလည်းအိုင်အားအားသူဟိုအစာရည်လည်းတင်ပေးရပါတော့ဟုတ်ညီမလေးကိုစာပြန်တင်ဟုတ်တင်ပေးဟုတ်ဆောင်းမွေးလည်းနီးလာဆိုလေတို့လေအကုန်လုံးနှိပါတော့ကရုံမြင့်မှုရှိနေဟိုနောက်ပြောင်းတမီးရဲ့လိုအပ်တဲ့နေရာတွေမှာလည်းဖန်နေပြောရဲအဲ့မန်းနေရာမှာတွေ့ရဲဟိုကော့ဘော့လည်းဒူးတိုက်နေပါတွေ့အဲ့တမီးအကောင်လုံးပြန်မြို့စူးစမ်းနေဟုတ်ပရိတ်သတ်တွေအားလုံးတမီးရလည်းအရင်ချစ်ပါရှင်နောက်ပြောင်းဟိုတမီးဟိုဒီချင်းနေတိရောက်လို့အားပေးခဲ့တော့တယ်တမီးအရင်ကျေးဇူးတင်ရပါရှင်